ကျွန်တော်တို့ကလေးတွေကို programming အလွယ်တကူသင်ကြားဖို့အတွက်ဒီ Samsung ကထုတ်တဲ့ application လေးကိုသုံးလို့ရပါတယ်ဒီ microbit ကကျွန်တော်တို့ BBC ကထုတ်တဲ့ပစ္စည်းလေးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီပစ္စည်းမလိုဘဲနဲ့ controller လေးမလိုဘဲနဲ့ကျွန်တော်တို့ကလေးတွေကိုဒီ application နဲ့တင်သင်ကြားလို့ရပါတယ်ရှာပြီးတော့ install လုပ်ပြီးဖွင့်လိုက်ပါနော် Samsung ကရေးတဲ့ application လေးပွင့်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့မှာပစ္စည်းမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ create code ဆိုပြီးတော့တန်းရေးလို့ရပါတယ်အဲ့တော့ရေးပြီးတော့ down ထားတဲ့ program တွေကိုထည့်ဖို့အတွက် flash ဆိုတာကိုသုံးလို့ရပါတယ်ဒီ connect ကတော့ကျွန်တော်တို့ပစ္စည်းရှိလို့ရှိရင် bluetooth နဲ့ချိတ်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပစ္စည်းမရှိဘူးလို့ပဲယူဆပြီးတော့ create code ကိုသွားကြရအောင်အဲ့ create code ဆိုရင်သူ့ web page ကိုရောက်သွားမှာဖြစ်ပါတယ်ဒီလေးကကျွန်တော်တို့ဒီ button လေးကနေပြီးတော့စရမှာဖြစ်ပါတယ်အဲ့တော့ program တစ်ခုစမယ်ဆိုရင်အပေါင်းလက္ခဏာလေးကနေပြီးတော့စလို့ရပါတယ် tutorial တွေသွားခြင်းဒီကနေသွားလို့ရတယ်ဂိမ်းတွေရှိမယ်တခြားရေးပြီးသား project တွေနမူနာတွေအများကြီးရှိပါတယ်ကျွန်တော်တို့နမူနာရေးပြမယ်ဆိုလို့ရှိရင်အပေါင်းလက္ခဏာလေးကနေစပါမယ် new project create လုပ်ပါမယ်အဲ့တော့အားလုံးက drag and drop နဲ့သွားမှာဖြစ်ပါတယ်အဲ့တော့ on stack ကကျွန်တော်တို့ဆက်လာခြင်းအလုပ်လုပ်မဲ့ pattern ဖြစ်ပြီးတော့ကျွန်တော်ဒီ LED လေးတွေကိုကိုဖော်စီခြင်းတဲ့အတိုင်းပဲဖော်ပြလို့ရပါတယ်ကျွန်တော်တို့ဒီမှာဆွဲလိုက်တဲ့ပုံတွေကိုအောက်က animation လေးနဲ့ကျွန်တော်တို့ကကြည့်လို့ရပါတယ်ဟော play button လေးကို run ကြည့်လိုက်ရုံနဲ့ကျွန်တော်တို့ဒီဘက်မှာပေါ်လာမဲ့အတိုင်းမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ LED လေးကိုပေါ်လိုက်ပြောက်လိုက်ဖြစ်ခြင်းလဲဆိုရင်ကျွန်တော်တို့ပြလိုက်ခဏနားလိုက် screen clear screen ကိုရှင်းလိုက်ပြုလုပ်မှာဖြစ်ပါတယ်အလွယ်ဆုံး screen ရှင်းတဲ့နည်းကတော့ဒါပါပဲဒါကိုကျွန်တော်တို့ play လုပ်ကြည့်မယ်ဆိုလို့ရှိရင်ပေါ်လိုက်ပြောက်လိုက်ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒီ button မသုံးချင်ဘူးဆိုလို့ရှိရင်ဘယ်ဘက်ကိုဆွဲပြီးတော့ပြစ်လို့ရပါတယ်ဒီ mode ထဲမှာ clear screen ဆိုတာလေးကိုသုံးရင်လည်းတူတူပါပဲ animation ပြန် run ကြည့်မယ်ဆိုရင်ဒီလိုမြင်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကလေးတွေကိုအလွယ်တကူဖုန်းနဲ့တင်ပေးလို့ရတဲ့ဒီ application လေးနဲ့ပစ္စည်းမလိုဘဲနဲ့ကျွန်တော်တို့က computer science တွေ STEM education တွေသင်ကြားပေးနိုင်တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ